Okay, alo mai mingla ba. Chano APN content creation ga le pya le chou so lai ba le. Di ta kaw video ma ga do chano ru graphic design ne be to khu de de ma hou phe ne ko ko dai ba no. Digital painting soe nia do la ga. Na khu ga photography bai ba no. Di ga do photo retouching lou ne ye chano tacha graphic designer ri ye ho art blog ko chano ru pyo pya chin ne a pai ni phit ba le. Art blog so ra ga chano ru ni ne ta kha le chano ru project တွေလုပ်ပါများရင်နောက်တစ်ခုကကျွန်တော်တို့ project တစ်ခုတစ်ခုလုပ်ရင်းနဲ့လူရဲ့ stress အရသော်လည်းကောင်းနောက်တစ်ခုက deadline အရသော်လည်းကောင်းနောက်တစ်ခုကကျွန်တော်တို့အကြောင်းမျိုးမျိုးပေါ့နော်အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ waste တွေအများကြီးနဲ့ကျွန်တော်တို့ကောင်းတဲ့က idea တွေမထွက်တော့တဲ့အချိန်မျိုးတွေရှိပါတယ်အဲ့ဒါမျိုးအချိန်ကာလ period ကိုကျွန်တော်တို့က upload လို့ခေါ်ပါတယ် upload ဖြစ်လာခဲ့ရင်ကျွန်တော်တို့ဘယ်လိုမျိုးရင်ဆိုင်ရမလဲနောက်တစ်ခုကကျွန်တော်အနေနဲ့အချိန်မီ project တွေပြန်လဲ up ဖို့ရင်နောက်တစ်ခုကကျွန်တော်တို့ဆက်ရှိဆက်သွားဖို့တော့ပေါ့နော်လူကိုလည်းတတ်တာဖို့နီးလန်းနေကျွန်တော်ရှာရမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်ဒီတစ်ခေါက်ဗီဒီယိုမှာကတော့ upload ဖြစ်လာခဲ့ပြီဆိုရင်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးလုပ်ဆောင်ရမလဲဆိုတော့နီးလန်းလေးကိုပြောပြခြင်းပါတယ်အဲ့ဒါကတော့ inspiration ယူခြင်းဖြစ်ပါတယ်အဲ့တော့ကိုတယောက်တည်းဒီကိုတယောက်တည်းရဲ့ shoot down အနေနဲ့ကျွန်တော်တို့ project ကိုဆွဲမဲ့အစား upload ဖြစ်တာပဲဖြစ်ဖြစ် upload မဖြစ်ဘဲနဲ့လည်းကိုယ့်ရဲ့ idea ခန်းချောင်းနေတယ်နောက်ပြီးတော့ idea မထွက်လာတဲ့အချိန်ခါမျိုးတွေမှာကျွန်တော်တို့အနေနဲ့ဘယ်လိုလုပ်တင်လဲဆိုတော့သူများတွေရဲ့ artwork နောက်တစ်ခုကကျွန်တော် community တစ်ခုခုရဲ့ artwork တွေကိုကျွန်တော် inspire ယူတင်ပါတယ်အဲ့တော့ဒီခေါက်ဗီဒီယိုမှာက upload ဖြစ်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့ inspire ဘယ်လိုယူလို့ရလဲဆိုတော့အပိုင်းကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံး website တစ်ခုအနေနဲ့ကျွန်တော်ကတော့ Pinterest ကိုပြောပြခြင်းပါတယ် Pinterest မှာကကျွန်တော်တို့ artwork တွေကိုကျွန်တော်တို့ sharing လုပ်ထားတဲ့ artwork တွေကိုကျွန်တော်ကြည့်လို့ရတယ်နောက်တစ်ခုကကျွန်တော်တို့အနေနဲ့ photo resource ကဲ့သို့သော raw file မုံစံမျိုးလေးတွေလည်းကျွန်တော်တို့ယူသုံးလို့ရတယ်ဒါ Pinterest ရဲ့ function ဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်မြန်မာ artwork တွေလည်းတော်တော်နီးပါးကျွန်တော်ကြည့်လို့ရမယ်နောက်တစ်ခုက foreign ဘက်ကနေ social media design ကဲ့သို့သောတခြား function တွေကိုလည်းကြည့်လို့ရမယ် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တို့ social media design ဆိုပြီးကျွန်တော်အရင်ရိုက်ရှာကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ media design တွေလုပ်လာတဲ့အခါမှာကျွန်တော်တို့ပုံမှန်တိုင်းပေါ့နော်တချို့company ဘက်ကလာပြီးဖြစ်စေ freelance လုပ်နေတဲ့လုပ်နေတဲ့သူတွေပဲဖြစ်စေ one way သွားနေရမျိုးမဟုတ်ဘဲနဲ့အချိန်တန်ကျွန်တော်တို့က product ကို visual ရပြမယ်နောက်တစ်ခုကတခြားနီးလန်းတစ်ခုတွေပုံစံမတူတဲ့နီးလန်းတွေမသုံးတော့ပဲနဲပေါ့နော်ဒီပုံစံတိုင်းကြီးပဲဖြစ်ပါများချိန်ပါများနေတဲ့ခါမျိုးတွေမှာကိုယ့်ရဲ့ကိုကိုတိုင်းကဆိုကိုယ့်ရဲ့ artwork ကိုညှိငွေ့လာနိုင်မယ်ပေါ့နော်အဲ့ဒါမျိုးတွေမဖြစ်လာအောင်လို့ကျွန်တော်တို့ကဒီ website ပေါ်ကနေ inspire ဘယ်လိုပြန်ယူရလဲဆိုတဲ့အပိုင်းလေးတွေပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ဖို့ဒီ Pinterest မှာကကြတော့ကျွန်တော်ဒီ idea ကိုကောင်းကောင်းယူလို့ရရပါတော့အဓိကတော့ကျွန်တော်တို့လက်ရှိကျွန်တော်တို့ graphic design နဲ့ပဲမှာတော့ friendly ဖြစ်ဆုံး site ဖြစ်ပါတယ်အဲ့တော့ဒီ sample ကျွန်တော်တို့ social media design တခုကနေကျွန်တော်တို့ကဘယ်လိုမျိုး inspire ယူလို့ရလဲပေါ့နော် inspire အနေနဲ့ကျွန်တော်တို့ကသူ့ရဲ့ template ကိုကြည့်ခြင်းအဖြစ်ကျွန်တော်တို့က product chain လို့ရပါတယ်ပေါ့နော်အဓိကကတော့သူကဒီမှာကကျွန်တော် half form product ကိုကြော်ညာထားဖြစ်ပြီမယ်ကျွန်တော်တို့အနေနဲ့ fake တို့မဟုတ်ကျွန်တော် e-secret ပေါ့နော် e-secret တော်လောက်အောင်နောက်တစ်ခုက smartphone brand တခုခုတော်လောက်အောင်နောက်တစ်ခုကကျွန်တော်တို့နာရီပေါ့နော် watch ပဲဖြစ်ဖြစ် smart watch ပဲဖြစ်ဖြစ်ဒါမျိုးတွေကြော်ညာတဲ့ဟာမျိုးတွေမှာကျွန်တော်တို့က product ကိုပြန်ပြီးတော့ chain သုံးလို့ရမယ်ပြီးရင်ဒီ project sorry တော့ဒီ artwork ကနေကျွန်တော်လေးလာလို့ရတာကကြာ तू က product ရဲ့ကျွန်တော် main base color ဖြစ်တဲ့ကျွန်တော်ပေါ့နော် primary ဟို base color ဆိုပေမဲ့ဟိုဘယ်လိုပြောအဖြူတို့ခဲအောင်တို့ပါတာမဟုတ်ပဲね तू က dark rosy color ကိုကျွန်တော်ပြန်ယူသုံးထားတယ်ပေါ့နော်အဓိကကတော့dark rosy color နဲ့ပို့ပြီးတော့ light ဖက်အဝအောင်ဂျားထဲမှာကျွန်တော် flare အဖြူထည့်ထားတယ်ဒါမှမဟုတ်ဘူးဆိုလဲကျွန်တော်လိမ်မော်ရောင်ကိုပြန်ပြောင်းသုံးထားတယ်ပေါ့နော်ဒါမျိုးကိုကျွန်တော် inspire ယူလို့ရတယ်ပြီးရင်သူ့မှာပါတဲ့ကျွန်တော် title font စီနောက်တစ်ခုကသူ့ရဲ့ typo symmetry စီထားတဲ့ပုံစံမျိုးစားတွေပေါ့နော်နောက်တစ်ခုက today super offer ဆိုတဲ့စာသားကကျွန်တော်နည်း symmetry မပြည့်တာဖြစ်တဲ့အတွက်တစ်ဖက်ကနေသူကကျွန်တော်တို့ element တစ်ခုနဲ့ကျွန်တော်တို့ valent ပြန်ညှိထားတယ်ဆိုရင်အပိုင်းလေးတွေကို inspire ယူလို့ရတယ်နောက်တစ်ခုကသူ့ရဲ့ call to action ဘိုင်းနေမှာကျွန်တော်တို့ကဘယ်လိုပြောမလဲကျွန်တော်တို့ရဲ့ call to action တွေကိုပြောင်းလဲပြီးတော့သုံးစွဲလို့ရတယ်ပေါ့နော်ဒီမှာတော့ element အနေနဲ့အများစားကြီးမပါဘူးအဓိကတော့ thinking ပုံစံမျိုးဖြစ်တဲ့ကျွန်တော်တို့ bubble သုံးခုထည့်ထားတယ်နောက်တစ်ခုကကျွန်တော် arrow key နဲ့ကျွန်တော် call to action ကို visual အရဆွဲဆောင်ပေးထားတယ်ဒီဟာမျိုးတွေကိုကျွန်တော်တို့က inspire ယူလို့ရတယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့တခြား artwork တွေကိုကျွန်တော်တို့အနေနဲ့ပေါ့နော်ကိုယ်နဲ့မတူ क्वे ပြပြီးတော့တမှုစမ်းတက်တာပဲဖြစ်ဖြစ်ကိုယ့်ရဲ့လုံးမပြန်သုံးချင်တာပဲဖြစ်စေကိုယ့်ရဲ့နောက်တစ်ခုဘယ်လိုပြောမလဲကိုကကိုယ့်ရဲ့တည်တက်ပုံစံမျိုးထပ်ပြီးတော့ထွင်ချင်တဲ့ခါမျိုးတွေမှာစင်ကဲပြန်ပွားသုံးချင်တာပဲဖြစ်စေဒါမျိုးတွေမှာကျွန်တော်တို့က inspire ကောင်းကောင်းယူလို့ရတာဖြစ်ပါတယ်
Okay, ဒုတိယတစ်ခုအနေနဲ့ကျွန်တော်ကတော့ deviant art ကိုပြောချင်ပါတယ် deviant art ဆိုတာကကျွန်တော်တို့ graphic designer အနေနဲ့တော့တချို့ရင်းနှီးကောင်းရင်းနှီးလိမ့်မယ်တချို့အသုံးပြုနေတဲ့သူတွေလည်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့အဓိကအပိုင်းကတော့ဒါ digital painting နမားတွေနောက်တစ်ခုကဒီဟိုကျွန်တော်တို့ graphic မှာမှကျွန်တော်တို့ digital art ဘိုင်းကိုတီးတန့်သွားတဲ့သူတွေအသုံးများပါတယ်အဓိကတော့ art တွက်ပို့ပြီးရောသူက powerful ပို့ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီနေရာမှာဘာလို့ deviant art ကိုပြောတာလဲဆိုတော့ကျွန်တော်တို့အနေနဲ့တချို့ free downloadable result ရနိုင်တာဖြစ်တဲ့အတွက်ကျွန်တော်ကဒီဟာဒီအနေနဲ့ပေါ့နော်ဒီအခန်းကဏ္ဍမှာကျွန်တော် deviant art ကိုထည့်ပေးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်အခု search bar မှာကျွန်တော် photoshop brush ဆိုပြီးတစ်ချက်ရိုက်ရေးမယ်ပေါ့နော် okay ကျွန်တော် photoshop brush လို့ရိုက်ရှာတဲ့အခါမှာကျွန်တော်အနေနဲ့ brush sub တွေနော် brush sub တွေနောက်တစ်ခုကကျွန်တော်တို့overlay တို့ texture ဘိုင်းတို့နောက်တစ်ခုကကျွန်တော်တို့တချို့ result တွေပေါ့နော်အဓိကကတော့png fine type ပုံစံမျိုးလေးတွေ raw သဘောမျိုးသုံးလို့ရတဲ့ဟာမျိုးလေးတွေကျွန်တော်တို့ယူလို့ရတယ်အဓိကကကျွန်တော်တို့ pinterest မှာကတော့ဒီ result ကို downloadable result ကအရင်ရှားတယ်အဓိကကသူကိုယ်တိုင်ကစတော့ image file တွေပဲပုံများနိုင်တယ်ပေါ့နော်အဲ့တော့ဒီ deviant art မှာကတော့ကျွန်တော်တို့ digital artist ဘက်ကိုတွားကျင်တဲ့သူတွေနောက်တစ်ခုကကျွန်တော်တို့ graphic ထဲမှာမှာဒီကြတဲ့အဆန်းဆန်းကျွန်တော်တို့ background တော့လကောင် character တော့လကောင်တခြားကျွန်တော်တို့ဒီဟိုဘယ်လိုခေါ်မလဲ avatar ပုံစံမျိုးပေါ့နော် avatar ပုံစံမျိုးကိုကျွန်တော်ထည့်သွင်းသုံးချင်တဲ့လူတွေအတွက်ကတော့ deviant art ကလည်းကျွန်တော်တွဲဖက်ပြီးတော့သုံးသိမ်းတဲ့ site ထဲမှာတစ်ခုပါပါတယ်နောက်တစ်ခုက deviant art မှာက downloadable result တစ်ခုတည်းနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ character တွေရဲ့အလင်းပေါ့နော် lightingprocess တွေနောက်တစ်ခုက 3D ပုံစံမျိုးဆိုလဲကျွန်တော်တို့ဒီဟာပုံစံမျိုးဆိုလဲ background အနေနဲ့ကျွန်တော်တုံးဆွဲခြင်းကျွန်တော်တို့ထည့်သုံးလို့ရတဲ့အမျိုးအစား raw sorry ကျွန်တော် photo result အနေနဲ့လည်းယူလို့ရတယ်အာနောက်တစ်ခုက inspire ဖြစ်စေတဲ့ jet check ကတော့ကျွန်တော် digital art ရဲ့ art ကျွန်တော်တို့ art method ပေါ့နော် art ရဲ့ method ways တွေကိုလည်းမြင်ရနိုင်တယ်ပေါ့နော်အဲတော့ကိုက graphic design ဆွဲတယ်ဆိုပေမဲ့ quadro graphic designer ပတ်သက်တဲ့ project တွေလုပ်တယ်ဆိုပေမဲ့ကျွန်တော်တို့အနေနဲ့ digital art နဲ့လည်းအရင်မစိမ်းမဲနဲ့ကျွန်တော်ထိဆက်မှုเนาะအနေချင်းဇုံတရားရှိအောင်เนาะကျွန်တော် deviant art ကတော့လေးလာတဲ့ site ထဲမှာပါဝင်มาဖြစ်ပါတယ်အဲ့တော့ကျွန်တော်တတိယတစ်ခုအနေနဲ့ကတော့ behance ကိုပြောချင်တာဖြစ်ပါတယ် behance မှာကကျွန်တော်အနေနဲ့ high grade ပေါ့เนาะ high grade resource တွေကိုကျွန်တော်လေ့လာရမယ်ဒီကားကတော့ဒီမှာက free access ပေးတဲ့လူတွေရှိပြီဆိုပေမဲ့တအားကြီးမများဘူးပေါ့နော်ကျွန်တော်တို့ deviant art လိုမျိုး free download ever access တွေကအရင်နေတယ်ဒါပေမဲ့ကျွန်တော်တို့ high grade level တွေကိုကျွန်တော်ကြည့်လို့ရမယ်အဓိက pinterest ထက်သူကပို့ပြီးတော့ grade တစ်ဆင့်ပုံမြင့်တယ်လို့ကျွန်တော်တို့အနေနဲ့ခံစားရတယ်ဘာလို့ဆိုတော့ base ထောင်ထားတဲ့ company ကိုယ်တိုင်ကလည်း adobe ကိုယ်တိုင်ဖြစ်နေတာမဟုတ်လို့ပါအဲ့တော့ကျွန်တော်တို့ဒီမှာ 3D character design တွေနောက်တစ်ခုကကျွန်တော်တို့ vector illustration တွေနောက်တစ်ခုကကျွန်တော် printable design ပေါ့နော်ကျွန်တော်အဓိကတော့ indesign နဲ့ပတ်သက်တဲ့layout and composition ဘိုင်းနေနောက်တစ်ခုက publishing design နေဒါတွေအကုန်လုံးကျွန်တော်လေ့လာလို့ရမယ် photoshop တစ်ခုတည်းနဲ့မဟုတ်တော့ဘဲနဲ့ကျွန်တော်နောက်ဆိုရင် animation အပိုင်းတို့လေးတွေကိုကကျွန်တော်တို့ကဟို result အနေနဲ့ပြန်ကြည့်လို့ရမယ်ပေါ့နော်အဓိကတော့ယူသုံးလို့မရပါမယ်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးတွေလုပ်လို့ရလဲဆို inspiration ယူလို့ရမယ်ပြီးရင်သူတို့ရဲ့ artwork တွေကြည့်ပြီးကျွန်တော်တို့အနေနဲ့လည်း motivate feeling ပေါ့နော် motivate moment တွေလည်းရနိုင်တယ်ကိုကိုရိုင်ရဲ့ကိုယ့်ရဲ့ confident level ကိုလည်းပို့ပြီးတော့တိုးလာနိုင်တဲ့ပုံစံမျိုးတွေလည်းကျွန်တော်ရနိုင်တယ်နောက်ထပ်တစ်ခုကျွန်တော်ကြိုက်တဲ့အချက်ကတော့သူက result တွေကြီးပဲ like ကြီးရောကြီးလို့ရတာလည်းမဟုတ်ဘူး inspire ယူုံတတ်တမဟုတ်ဘဲနဲ့ကျွန်တော်အနေနဲ့ video lesson တွေနေနေနဲ့လည်းလိမ့်လာလို့ရတယ် live stream တွေပေါ့နော်ဒါကကျွန်တော်တို့ခဏကျွန်တော်တစ်ခုပြကြည့်မယ်โอเคဒီအခုအခန်းကဏ္ဍကတော့ Adobe Flash ကိုတုံးပြီးတော့သူ့အနေနဲ့ကျွန်တော်တို့ animation အတူသဘောတစ်ခုမျိုးလုပ်ပြီးရပါတော့ Feather illustration design ကိုသူတို့ရင်ဆုံးဆွဲတယ်အဓိကကတော့ဒီမှာကျတော့ဟို instructor တွေနဲ့သူ free သင်လို့ရမယ်ပေါ့နော်ကိုယ်နဲ့သက်ဆိုင်ရာ software တွေကိုလိုက်ပြီးရောကျွန်တော်တို့ရှာနေုံနဲ့ကျွန်တော်ဒီကသူတို့ရဲ့ instructor free video တွေကိုကျွန်တော်လေ့လာလို့ရမယ်အဓိကတော့ speed up တွေတော့များတယ်ပေါ့နော်โอเคနောက်ထပ်ကြိုက်တဲ့တစ်ချက်ကတော့ကျွန်တော်တို့အနေနဲ့ Behance ကိုအကယ်၍ကျွန်တော်သုံးခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ result တွေကို inspiration ယူတာတွေနောက်တစ်ခုက live stream မှာကျွန်တော်တို့ video lesson တွေနဲ့လေ့လာတာတွေအပြင်ကျွန်တော်တို့ရဲ့ကိုယ်ပိုင် portfolio ကိုလည်းကျွန်တော်တို့ကစနစ်တကျလုပ်ပြထားလို့ရပါတယ်အဲ့တော့
ကိုယ့်ရဲ့ upload ခန်းကဏ္ဍပေါ့နော်ရောင်းနေခဲ့ပြီရှိတော့ဒါမှမဟုတ်ဘူးဆိုရင်ကိုယ့်ရဲ့ upload တွေကိုမကျင်တတ်တော့ဘူးနောက်တစ်ခုကထပ်ပြီးလဲ upgrade လုပ်ချင်တယ်ဆိုရင်တော့ဒီ site 3ခုကနေကျွန်တော်တို့တွဲဖက်ပြီးတော့ပေါ့နော်ကိုယ့်ရဲ့ upload ပုံမှာထားတဲ့ idea တွေ view တွေ perspective တွေကိုပို့ပြီးတော့အရင်ထပ်ပို့ပြီးပြောင်းလာနိုင်မယ်လို့လည်းကျွန်တော်တို့ဘက်ကနေမျှော်လင့်ပါတယ်အဲ့တော့ကျွန်တော်တို့ဒီ graphic design နဲ့အပြင်တခြားကျွန်တော်တို့ digital marketing ဆိုင်ရာ video တွေကိုလေ့လာကျင်နေဆိုရင်လည်းကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ထားပါပြီးနောက်တစ်ခုတငယ်ချင်းတွေကိုလည်းပြန်လည်မျှဝေပေးပါကျွန်တော်တို့တခြား platform တွေမှာလည်းကျွန်တော်တို့ရဲ့ artwork တွေကိုတင်ထားပါတယ် Instagram တွေရောကျွန်တော်တို့ဒီ YouTube အပြင်ပေါ့နော် Instagram တွေကျွန်တော်တို့နောက်တစ်ခု Pinterest တွေမှာလည်းကျွန်တော်တို့ဝင်ရောက်ပြီးတော့လေ့လာလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်နောက် video မှာပြန်လည်တွေ့ပါမယ်ခင်ဗျ